မြန်မာပြည်မြောက်ပြပိုင်းမေကားမြစ်အထက်နာကချက်ချာခေါင်လန်ဖုံးမြို့လေဒီနေ့မှာတော့မြန်မာနိုင်ငံမြောက်ပြပိုင်းရေခဲကြောင်တွေရှိအရက်မှာတဘာဝအလှတွေနဲ့အေးချမ်းလှပစွာတည်ရှိနေတဲ့ခေါင်လန်ဖုံးမြို့လေးအကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ခေါင်လန်ဖုံးမြို့လေးဟာပင်လယ်ရေမျက်နှာပြင်အထက်အမြင့်ပေ4680ခန့်ရှိတောင်ကုန်းထိပ်ပေါ်မှာတည်ရှိနေတာဖြစ်ပါတယ်။တောင်ကြီးမှာဆိုရင်မေခါမြစ်နဲ့အာချန်ကမြစ်တို့ကတောင်ရဲ့ဘေးတစ်ဖက်တစ်ချက်စီကနေကမ်းရဲ့စီးဆင်းနေကြပြီးတော့တောင်တန်းအစွန်မှာပေါင်းစုံကြပါတယ်။အောင်လန်ဖုံးမြို့ရဲ့ရာသီဥတုဟာအမြဲတမ်းအေးမြသာယာပြီးတော့ငြိမ်သက်တိတ်ဆိတ်နေလေးရှိပါတယ်။မြန်မာနိုင်ငံရဲ့အရှေ့မြောက်တောင်မှာတည်ရှိတဲ့မြို့နယ်လေးတစ်ခုပဲဖြစ်ပါတယ်။ဘူတာအိုခရိုင်အတွင်းရှိမြို့နယ်တွေထဲမှာအတော်လေးဝေးလံခေါင်ပါတဲ့ဒေသလေးတစ်ခုလည်းဖြစ်ပါတယ်။အောင်လန်ဖုံးမြို့လေးစီကိုလာရောက်တက်ပတ်မယ်ဆိုတာကဘူတာအိုမြို့မှာတစ်စိမ့်လာရောက်ရမှာပဲဖြစ်ပါတယ်။ခရီးမိုင်အပြင်တော့132မိုင်ကွာဝေးပါတယ်။ဘူတာအိုမှနေစမ်းလွတ်ချက်တောင်တဲ့96မိုင်ခန့်သာကားလမ်းပေါက်ပါတယ်။စံခရီးကိုခြေချင်းခရီးနဲ့သာတွားရောက်ရမှာဖြစ်ပါတယ်။အောင်လန်ဖုံးမြို့လေးဟာထူးခြားတဲ့မြို့တစ်မျိုးလို့ဆိုမယ်ဆိုရင်လည်း